ဖုံးပြောမိနစ်လည်းလွှဲလို့ရတယ်လို့ MB တွေလက်ကျန်ကိုတွေလည်းလွှဲလို့ရပါတယ်စဒါကိုခွန်ကို has စင်ဝလာစင်တူလာရွေးပါဘေးအကူညီလေးကိုရွေးမယ်စန့်ကိုနှိပ်မယ်ရှေ့ကိုဆက်သွားဖို့ hash ကိုနှိပ်မယ်စန့်ကိုနှိပ်မယ် hash ကိုဝက်ထပ်နှိပ်မယ်စန့်ကိုနှိပ်မယ် MB လွှဲချင်တာဆိုရင်6ကိုရွေးမယ်ဖုံးပြောမိနစ်လွှဲချင်ရင်ခွန်ကိုရွေးမယ်မေးရတာကဖုံးပြောမိနစ်ဖြစ်လို့ခွန်ကိုရွေးလိုက်မယ်ကိုဝယ်ထားတဲ့ပက်ကစ်ရွေးမယ်တော်ကီစူလာထူးရှယ်ပြောလား1 2ကိုဝယ်ထားတဲ့ပက်ကစ်ကိုရွေးမယ်ခုတော့1ကိုရွေးပြမယ်စံကိုနှိပ်မယ်လက်ခံမဲ့သူရဲ့ဖုန်းနံပါတ်ကိုထည့်လိုက်မယ်9မိနစ်ကနေမိနစ်20လွှဲလို့ရတယ်မိနစ်20ထည့်လိုက်မယ်စံကိုနှိပ်ပြီး1ကိုနှိပ်ပြီးလိုက်ရင်ရပါပြီ